ဖြစ်တာတော့ကြီးမိုင်းကင်စားဖြစ်တယ်ဟိုမှာကြီးกินတာဟုတ်ဗျာကြာပြီလားတနည်းကြော်ကြော်လောက်ရှိနည်းနည်းကြော်ကြော်လောက်ရှိအခုပဲမပြနေရတာအခုကကန်တော်နေစီးရုံမှာကန်တော်နယ်ဒီမှာဟုတ်တယ်အခုအဲ့ဒါกินတာသေးတော့မလားဘလို့တော့ရှင်းသွင်းရမှာခင်ဗျဥမာကြီးกินတာဟုတ်တယ်ဩဥတွေပိုင်းဖြတ်လာလို့ကြာမဆိုင်ပါဘူးဖြတ်ဖြတ်ရလားဟုတ်တယ်ဩဖြတ်ပြီလားဖြတ်တာကမနစ်က3လပိုင်းလာကုန်ကန်ဖြတ်ပြီအခုဇာတိကပဲရတော့ဇာတိကရာတော်မြို့နယ်ရာတော်ဘက်ကဩအဒီမှာတဲ့ပြီးတော့ကြတော့စိတ်ကူနေရတာဟုတ်တယ်ဟုတ်တယ်မနှက်ပြန်တစ်ပတ်ခါဆိုရင်စိတ်တွန်းရမှာလို့လားတွေးတွန်းရမှာလားမနက်ဖြန်စေးသွင်းရမှာစိတ်တွန်းရမှာဟုတ်တယ်ဆရာနဲ့တွေ့ပြီးတော့စေးသွင်းရမှာဩဟုတ်လားစေးက2ညအိတ်3ရက်6လုံးသွင်းရအဲ့လောက်ကိုတွန်းရလားဟုတ်တယ်ကင်ဆာဆေးဆိုတော့ဈေးကြီးမယ်လေဈေးကြီးတယ်ဥမာကြီးကင်ဆာဖြစ်တယ်နော်တော်တော်များများအဲ့ဒါတွေဟုတ်တယ်တော်တော်များများဖြစ်ကြအဲ့ကြတော့အလုပ်ကျန်းနေပါကြလုံနိုင်လားလုံနိုင်လုံနိုင်ဟုတ်တယ်အသက်ကဘယ်လောက်တည်းရှိတော့ဦးကြီးအသက်က54 54အိမ်တော်ရတာရှိတာရှိတယ်ဗျရှိတယ်ကလေး2ယောက်ကလေး2ယောက်နဲ့သမီး1ယောက်သား1ယောက်ကလေးတွေကလည်းငယ်တွေငယ်တွေလားဟုတ်တယ်ကြီးမပါ73နှစ်ငယ်က9နှစ်ငယ်9နှစ်ငယ်တွေရောကလေးယူနောက်ကြဟုတ်တယ်အိမ်အောင်ကြနောက်ကြအိမ်အောင်ကြနောက်ကြဟုတ်ပြီဗျဟုတ်ပြီဗျအဲ့ဆိုရင်ကျွန်တော်တက်နိုင်တဲ့အလူငွေလေးတော့ဦးကြီးကိုလှူပေးခဲ့မယ်ဟုတ်ကဲ့နော်ကျွန်တော်ဒီမှာလှူထမ်းထားတဲ့အလူငွေရှိတယ်အလူရှင်လေးတွေဥစ္စာပေါ့နော်အဲ့ဒီအတိုင်းမှာကျွန်တော်တက်နိုင်တော့လေးတော့ပြန်ပြီးတော့မျှလှူပေးမယ်နော်စေယုံမှာစလိုင်းဒပလင်ဘိုးပဲရပေါ့နော်ကျွန်တော်လည်းမျှပြီးတော့လုပ်နေရတဲ့လုပ်ငန်းလေးတစ်ခုဖြစ်နေတဲ့အတွက်ကြောင့်မလို့ပါနော်ဟုတ်အလူရှင်နာမည်လေးတော့ကျွန်တော်ပြောပြအောင်မယ်နားထောင်ပေးပါအောင်ဗျာနော်အလူရှင်ကကျွန်တော်တို့တရုတ်နိုင်ငံထဲမှာရောက်နေတယ်အလူရှင်လေးမထွေးကြီးကနေပြန်မှာတတိန်လူတာရှိတယ်ဗျာနော်အဲ့တတိန်လူပေးမယ်ပြီးရင်တော်ပြားကချင်ပြည်နယ်တဲ့10စင်းရွာနေပြီးတော့မှတတိန်လူတာရှိတယ်ဥတင်တိန်တော့ကြီးမာထွန်းဒါသူကလည်းတတိန်လူတာလေးရှိတယ်စုစုပေါင်းအလူငွေ3တိန်ကြီးရှိပါတယ်ဗျအဲ့3တိန်လေးထောက်ပံ့ပေးခဲ့ပါမယ်ဗျာနော်ဟုတ်ကင်ဆာသေးတွန်းရတာဈေးကြီးနေတဲ့အတွက်ကျွန်တော်တို့အလူငွေကိုနည်းနည်းပို့လူပေးလိုက်တာ3တိန်ကြီးပုံမှန်ဆိုရင်တော့9000တိန်လောက်ပဲလူပေးတယ်နော်အခုဒါဒီလူတဲ့လူရှင်လေးတွေကလည်းအဓိကအဲ့လိုနေရာလေးလူတန်းကျင်တယ်ဆိုလို့ကျွန်တော်လည်းဒီနေရာလေးကိုပို့ပြီးတော့လူပေးခဲ့လိုက်တယ်ဟုတ်ပြီနော်အဲ့ဒါလူငွေလေးလက်ခံအောင်ဗျလူငွေလေးဒီမှာလူငွေလေး3သိန်းပါဗျဟုတ်ကဲ့ဒီမှာအကိုတို့ရောလူရှင်တွေရောအလုံးဟိုပရိုက်တိုင်းလည်းရေရှည်တန်းဆောင်နိုင်ပါသေးလို့ဟုတ်ကဲ့ကျေးဇူးပါနော်အဲ့ဆိုရင်မပြန်သေးဘူးဒီမှာပဲစိတ်တွန်းအောင်မယ်ဟုတ်တယ်သွားပြန်9ရက်တော့ပြန်9ရက်လောက်ကြာမယ်အဲ့စေးတွန်းပြီးရင်တော့ကိုယ်စာတိမြေကိုပြန်လာတာဟုတ်တယ်ဗျနောက်မှကျတောင်တူလောက်ရတာလားဘယ်လိုလောက်ရတာကိုညာနည်းနည်းရှိတယ်ကိုညာလေးနဲ့ဟုတ်တယ်ဟုတ်ပြီနော်ကျမကြီးကောင်းတော့ကတော့စောက်ခိုင်းနေဖွင့်တာရောတယ်အခုအဲ့ဒါတော့ကိုကနားထားတယ်ဟုတ်တယ်ဟုတ်ပြီအဲ့ကြောင့်ကျွန်တော်ဒီကိုလမ်းပြီးအခုညီတောင်းလိုက်တာဟုတ်ကဲ့ပထမတစ်ခေါက်တောင်းနေလားလို့တောင်းနေဟုတ်တယ်ဟုတ်လားကျွန်တော်ဟိုလေးပြီးခဲ့တဲ့ပတ်တုန်းကကျတော့အဖိုးကခီးလွန်နေလို့ဆိုပြီးတော့29ရက်နေ့ကိုကျွန်တော်လာမှာလို့အိမ်နေကြကိုယ်စီဆက်သွယ်လိုက်မယ်လို့ပြောတော့ကြကိုကရတယ်တဲ့အဲ့ချိန်ကဆက်သွယ်လိုက်တယ်ဟုတ်ဆက်သွယ်တော့ကြတော့ပြောတော့29ရက်နေ့ကျတော့ကျွန်တော်တို့ကလမ်းကျောနေထားကြမလို့လာလို့ကမရဟုတ်မရတော့ခုမှပြန်နောက်ဆုတ်ပြီးပြန်လာဟုတ်ပြီအဲ့ကျေးဇူးပါခွင့်ပြုအောင်ရနော်ဟုတ်ကဲ့